အားလုံးမင်္ဂလာပါ JDC ရမင်းလည်းပါကျွန်တော်ဒီတစ်ခေါက်လဲ Kotlin ကို JavaFace ကိုအသုံးပြုပြီးလေ့လာသွားပါမယ်ပေါ့နော်အဲ JavaFace ဆိုတာကျွန်တော်တို့ JDC သင်တန်းမှာ Java Basics အတန်းဖြစ်တဲ့ Java SE အတန်းမှာအဲဒီ language fundamental တွေသင်တယ်ပြီးလို့ရှိရင် OOP သင်တယ်အဲသင်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့တွေကစပြီးတော့ဒီ UI GUI ကိုအသုံးပြုဖို့ project ကိုသင်ကြားတဲ့ဒီ API တစ်ခုပါပေါ့နော်အဲဒီတစ်ခေါက်ကျွန်တော်တို့လေ့ကျင့်သွားမယ့် project လေးကလည်းကျွန်တော်တို့ဒီ JDC မှာကျွန်တော်တို့ဒီ API တွေဖြစ်တဲ့ဒီJava ရဲ့ဒီ standard API တွေဖြစ်တဲ့ collection framework ဆို generic ဆိုသင်ပြီးတဲ့ချိန်တော့မှာကျွန်တော် Java base ဘက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ multiple elements တွေကိုပြန်ပြီးတော့အသုံးပြုနိုင်တယ်ဗောနော် component တွေဖြစ်တဲ့ combo box တွေပြီးလို့ရှိရင် list view တွေ attribute view တွေသင်ကြားပြီးတဲ့ချိန်မှာရေးသားလေးရှိတဲ့ဒီ project လေးတစ်ခုပါပဲmain context ဆိုသူ့ရဲ့ context တွေကိုသွားပြီးတော့data ကျွန်တော်တို့ဒီ list ထဲမှာခဏသိမ်းသွားတဲ့ပုံစံနဲ့ရေးတဲ့ပုံစံပါဗောနော်ဟုတ်ပြီကျွန်တော်ဒီတစ်ခေါက် Kotlin ကိုလေ့လာနေရမှာလေအဲ့ဒီဒီကျွန်တော်တို့အသုံးပြုခဲ့တဲ့ဒီနမူနာ application လို့ပဲပြန်ပြီးတော့ရေးသားသွားပါမယ်နော်အဲပထမဆုံးကျွန်တော် create new story dot course ပို့ပြအဲ new project ဆိုပြီးကျွန်တော် project ကို create လုပ်ပါမယ်ဗောနော်အဲ project ကို create လုပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဒီရေးသားချင်တာ Kotlin ဖြစ်တဲ့ Kotlin ကိုရေးပါမယ်ဗောနော်အဲ Kotlin JVM ဆိုတော့ကျွန်တော်ရေးပါမယ်okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ name ဆိုသွားပြီးတော့ကျွန်တော်ဒီမှာကျွန်တော်တို့ပေးလေးရှိတာ KT ဟိုဒီတစ်ခေါက်ကဘလောက်ပါလိမ့် KT project number မမှတ်မိဘူးကျွန်တော်လည်းတက်ကြည့်လိုက်ပါဦးမယ်အဲဘယ်လောက်လောက်ဖြစ်နေပြီလဲဆိုတော့နံပါတ်ပါပါတယ်အဲကျွန်တော်တို့ဒီ idea project ဆိုတာကျွန်တော်တို့ idea project ဆိုမှာဆိုရင်အဲ KT 5ရောက်ပါပြီဗောနော်အဲ KT 5ဆိုပြီးတော့မှKT5 ဆိုပြီးတော့မှာအဲ my contact လို့ပြလိုက်ပါမယ်။ Okay ဒါဆိုရင်ကျွန်တော် finish လို့သုံးသွားလို့ရပါပြီ။ Oh ကျွန်တော်တော်မှာဆိုလို့ရှိရင် KT5 ထွက်လာပြီပေါ့နော်။ဒီ project ထဲမှာကျွန်တော်တို့စပြီးပထမဆုံးကျွန်တော်အဓိကသုံးချက်တော့ပါတော့ table view လေးရယ်နောက်ပြီး list လေးရယ်ပေါ့နော်အဲဒါတို့သုံးချက်တော့ပါမယ်ပေါ့နော်ဟုတ်ပြီ UI နဲ့စဆွဲလိုက်တဲ့ပုံမြင်ပဲနဲ့ဒီဘာတွေ control n ဆိုပြီးတော့ကျွန်တော် package ကိုတိစောက်ပါမယ် com jdc contact contact ဆိုပြီးကျွန်တော်ပြလိုက်ပေါ့နော်အဲပြီးလို့ရှိရင်သူ့ထဲမှာကျွန်တော်တို့ main application ဖြစ်မယ် contact control or main contact control main contact ဆိုတဲ့ application တစ်ခုကျွန်တော်ဟို file ကိုရေးပါမယ် my contact အဲဒါတော့ java fx ရဲ့ main ပါဘောနော်အဲ့ပြီးသူတို့မှာ class ပါမယ်ဗျာ class ဆိုပြီးတော့မှmy contact ဆိုတဲ့ class ရှိနေဗောနော် okay my contact ကိုကျွန်တော် application ကို app application ဆိုကျွန်တော် java fx application ကိုJavaFX application ကို extend လုပ်ပါမယ်ဗောနော။အဲ့ဒီစီမှာ default constructor ပါတဲ့ application ကိုပဲ extend လုပ်ပါမယ်။ဒီမဖြစ်ရသေးတဲ့အရာတွေကိုကျွန်တော်တို့ဖြည့်ပါမယ် my contact ကိုဗောနော်။မဖြစ်ရသေးတဲ့ဒီကျွန်တော်တို့ members ဖြစ်တဲ့ structure method ကိုဖြည့်မယ်ဗောနော်။အဲ့ပြီးလို့ရှင်ကျွန်တော်တို့ token တိုင်းပဲပြကျွန်တော်ဒါတော့ project တိုင်းကျွန်တော်ရေးပြပါလိမ့်။โอเคပြီးလို့ရှင်ကျွန်တော်ဒီမှာ main method ပါမယ်ပေါ့နော် public static void main ဆိုပြီးတော့မှကျွန်တော်ဒီမှာပါလိမ့်မယ်ပေါ့အဲ main ထဲမှာလည်းကျွန်တော်တို့ဒီ application ကို application ရဲ့ launch ဆိုတဲ့ method ကိုခေါ်ပါမယ်ပေါ့နော်အဲ my contact ရဲ့class နဲ့ကျွန်တော်တို့ argument ဆိုပြီးတော့လို့ပါတယ် argument ဆိုကျွန်တော်ပြလိုက်လို့ပါတယ်ပေါ့နော်โอเคだပြီးလို့ရှင်ကျွန်တော်တို့ UI ကိုကျွန်တော်ဆွဲရအောင်ဟော UI ကိုဆွဲဖို့ဆိုလို့ရှင်အဲကျွန်တော် fhtml file တစ်ခုကျွန်တော်ရေးမယ်ပေါ့အဲဒီနံပါတ်တော့ my contact ပို့ပေးလိုက်ပါတော့ contact ပို့ပေးလိုက်ပြီးတော့အဲသူ့ရောပြကျွန်တော်တို့ hvbox ပို့ပေးအောင်ပြ hvbox ဆိုလို့ပေးလိုက်အောင်ပါတော့ hvbox ဆိုပြီးပြီးမှကျွန်တော်တို့အပြင်ရအောင်ပေါ့အဲ UI ကိုရင်ဆွဲရအောင်ပြ UI ကိုရင်ဆွဲရအောင်ပါတော့အဲUI ကိုရင်ဆွဲကြရအောင်ကျွန်တော်ဒီမှာဒီ simple data နဲ့ကျွန်တော်ရင်ဖွင့်ပါမယ်ပေါ့နော်ဟိုဒါ KDE ပြ file မားနေပေါ့နော်
အဲ့ဒီကိုကျွန်တော် open ဆိုပြီးတော့ instant data နဲ့ဖွင့်နိုင်မယ်ဟုတ်ပြီအဲ့လောလောဆယ်တော့ပုံမှန် title ထည့်မှာပြောကျွန်တော်ဒီမှာ label လေးတစ်ခုကိုယူပြီးတော့ my contact ဆိုကျွန်တော်ဒီမှာအပေါ်မှာ title တစ်ခုထည့်လိုက်မှာပြ my contact ကသူ contact ဆိုတော့ပြီးလို့ကျွန်တော်ဒီမှာ ref in ဆိုပြီးတော့မှာကျွန်တော်တို့ကအဲ h box ရထည့်မယ်ဒီ h box ရဲ့ alignment ကိုကျွန်တော် center လို့ပေးမယ်အဲဒီပြီးလို့ရှင် h box ရဲ့ဒီဟို pattern တွေပေါ့နော် pattern တွေကိုကျွန်တော်ဒီမှာအဲ20 pixel လောက်စပေးလိုက်မယ်ပေါ့နော်20 pixel လောက်ပြီးတော့ဒီ Xbox ကိုပဲအခုတည်းကကျွန်တော်လုပ်နေတာက style sorry ကျွန်တော် CSS မသုံးသေးပါဘူး style နဲ့ background color ကိုကျွန်တော်တို့ကအဲချောင်းတော့ပြ blue လို့ style blue လို့ပါ sky blue လို့ပြီးတော့မှအဲ effect တွေနဲ့ကျွန်တော်တို့ drop shadow ဆိုတာလေးကျွန်တော်ထားလိုက်အောင်ก็ใช่ถั่วล่ะเนาะแล้วพี่มาที่ font size ตัวเราเปลี่ยนเลยครับเอเดี๋ยวนี้ลาไปแล้วมา context เนาะเอตัว width height เนี่ยเราเนี่ยเปลี่ยนได้มั้ยครับเตี้ยๆเลยป่ะเนาะเอ width ก็980แล้วไปพี่แล้วเอ height ก็680แล้วไปจริงอ่ะทีปุ๊บเราขึ้นหมดโอ๊ยเดี๋ยวไอ้ design เราขึ้นเลยป่ะအဲ့တည်း context ဆိုတာပေါ့အဲ980နဲ့ဟိုနည်းတယ်ဆို1180လောက်ပြီးလိုက်ပေါ့ဗျ။အဲ့နည်းနည်းရှိရှိလေးပေါ့နော်။အဲ့ဒီမှာဒီကောင်920လောက်ပြီးလိုက်ပေါ့ဗျ။920လောက်ပြီးလိုက်ပေါ့။အဲ့ preview ဆိုကြည့်လိုက်လို့ရှင်ကျွန်တော်တို့ရဲ့ site ဆိုတွေ့ရပါလိမ့်မယ်။ဒီ site ဆိုဖြစ်နေပေါ့မဆိုးပါဘူးနော်။ Okay အဲဒါဆိုရင်ကျွန်တော်တို့ဒီ baby channel ကကျွန်တော် context ရဲ့အဲ baby channel context ရဲ့ဒီ input တွေထည့်ပြီးတော့ညာဘက် channel context ရဲ့ list ကိုထည့်မယ်ပြီး search လေးတွေပါအောင်ပေါ့နော် okay အဲအဲ့ဒါကိုကျွန်တော်တို့စမ်းအောင်ဒီအောက်မှာဒါဆိုလို့ရှိရင်ကျွန်တော်ဘာလို့လာမလဲဆိုလို့ရှိရင်အဲကျွန်တော် hbox လို့လာပါလိမ့်မယ် hbox လို့လာလိမ့်မယ်ပေါ့နော် hbox ဆိုကျွန်တော်ဆွတ်ထည့်လိုက်မယ်ပေါ့နော်ပြီးဒီ hbox ရဲ့ video ကိုကျွန်တော် always ဆိုပြီးပေးလိုက်မယ်အပြည့်ရသွားပါလိမ့်မယ်အဲ Xbox မှာ padding ကိုကျွန်တော်30စီလောက်အကုန်ပေးလိုက်မယ်ပေါ့ပြီး spacing ကိုလည်း30လောက်ပေးလိုက်မယ် Okay အဲ Weber Chan ကိုကျွန်တော်ဘာတက်ထည့်မလဲဆိုတော့အဲကျွန်တော် title pane ဆို title pane ဆိုတဲ့ကောင်ကျွန်တော် empty ကိုသုံးလိုက်အောင်ဗျထဲမှာဘာမှမပါရအောင်ပေါ့အဲသူထဲမှာဘာမှမပေါ့ဗျ title pane ပေါ့နော်အဲဒီကိုကျွန်တော်တို့ကဒီကောင်ကဗျ typing ရှိရပါတော့ထပ်လိုက်ပါသူထဲမှာကျွန်တော် vbox ချက်ထည့်အောင် vbox ဆိုတော့ vbox ချက်ထည့်ရအောင်အဲ vbox ရဲ့ width height ကိုကျွန်တော်တို့မပေးဘူးဗျာ use computer size use computer size ပေးပြီးတော့အဲဒီ typing ရဲ့ width height ကလည်းသူ200ပေးလိုက်ရဗျာမပေးပါနဲ့ဗျာ computer size ဆိုပေးလိုက်အောင်နော်အဲပြီးတော့မှသူ့ကိုကျွန်တော်တို့ကထားပါတော့ကျွန်တော်ဒီမှာ rep in ဆိုပြီးတော့မှ vbox ကိုကျွန်တော်ထည့်လိုက်အောင် vbox ကိုပေးပြီးတော့အဲဒီ typing တခုလုံးပေါ့နော်ဒီ typing ကိုကျွန်တော်တို့ကအဲ vgrow ဆိုနေမှာ always ဆိုပေးလိုက်အောင်အမရဘူးလားဒီ hbox ဆို vbox ဆိုမရဘူးလား typing ကသူဒီကျွန်တော်တို့ response ကိုအဆင်မပြေဘူးဆိုတော့တွေ့ရတယ်ပေါ့နော်အဲထဲထဲမှာသူ့ရဲ့ grow ကိုသူ like မလုပ်ပေးသွားနိုင်ဘူးအဲ့ဒီ vbox ရဲ့အထက်ကဘလောက်ကြီးနေလဲဆိုတော့ဒီလိုက်ပြီးမဆွဲဆန့်ပြနိုင်ဘူးပေါ့နော်အဲ့တခြားဘာရှိလဲမသိထားပါရဲ့အဲကျွန်တော်တို့ထားလိုက်ပါဒီကောင်ဝဲသုံးအောင်ဗျဒီ type pane ကိုကျွန်တော်နာမည်ပေးအောင်သူ့နာမည်ကတော့အဲ add new contact လို့ပေးအောင်အဲပြီးလို့ရှိရင်သူ့ကိုကျွန်တော်ကအဲဘယ်လိုပြောမလဲ expanded ပေါ့နော်အဲပြီးလို့ရှင် collapsible ဆိုတော့ကျွန်တော်ပြုတ်လိုက်မယ်ပေါ့နော်ပြုတ်ပြီးတော့ဒီ type ဝင်နေ vbox ရဲ့ width ကိုကျွန်တော်တို့သပီးအောင်ပြ width ကိုကျွန်တော်တို့အဲ preferred width ဆိုတဲ့နေရာကိုကျွန်တော်တို့200လောက်ပြကြည့်အောင်ပြ200လောက်အစပြေတော့မသိအောင်နည်းတယ်ဟာအဲဒါဖြင့်280လောက်ပြနေအောင်ပေါ့နော်
โอเคถ้าพี่มีโซลูชันจีไต้หวันเนี่ยที่มาชื่อเนี่ยตัวเนี่ยไอ้เราจะเราซวยไปแล้วส่งที่ซัมไลน์หมดเนาะซัมไลน์อ๋อไอ้ตัวที่มาวีวาลชื่อเนี่ยโอเคแต่คือวีวาลรู้สึกเนี่ยจังที่วีวาลส่วนเราก็ที่มาจังเราไปลงเลยส่วนดูพลิกเกตน่าจะไปทบทวนเลยว่าอยู่มาได้เราคอนแทคลิสต์ตัวจังเป็นคอนแทคลิสต์ตัวไปได้ไหมล่ะเอ้ยพี่ที่วีวาลส่วนเราเนี่ยเอชกรูจังที่มาออลวีส่วนไปใช้เลยเนี่ยงานไปเช่ามาคอนแทคลิสต์ชื่อเลยเนาะไปเช่ามาคอนแทคติดต่อราชีไหมงานไปเช่ามาคอนแทคลิสต์ชื่อเลยเนาะpreview လုပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ညီကဟိုဒီရုပ်မျိုးထွက်ပါလိမ့်မယ်ပေါ့အဲဒါကျွန်တော်တို့ဒီအခြေခံအပြင်မှာရှိတဲ့ frame layout ကိုကျွန်တော်တို့အဲချကြည့်တာပါပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ set ပြီးသွားကြရအောင်ဗျအဲကျွန်တော် label လေးပါမယ်ပြီး input လေးပါမယ်ပေါ့နော်အဲအဲ့လိုမျိုးလေးကျွန်တော်ရေးကြည့်ချင်ပါတယ်ပေါ့အဲ့တော့ပထမဆုံးကျွန်တော်တို့ဘာလုပ်ကြမလဲဆိုတော့ဒီ input လေးတွေပြီးအောင်ပေါ့နော်အဲဒီinput လေးတွေကိုကျွန်တော်တို့ထည့်ဖို့အတွက်ကိုကျွန်တော် vbox ရဲ့ဒီ padding လေးတွေကိုကျွန်တော်လည်းချိန်ပါမယ်ဗျအလုံးလုံးစေတော့ကျွန်တော်30ဟိုပဲအားလုံးပေးလိုက်မယ်ပေါ့နော်ပေးလိုက်ပြီးအပေါ်ဘက်ကိုတော့ကျွန်တော်ဒီမှာအဲထားပါတော့ဗျာ20လောက်ပေးခြင်းတယ်ပေါ့ okay အပြင်ကျွန်တော်ဒီမှာ label လေးတစ်ခုကျွန်တော်ထည့်ကြည့်မယ် label ဒါတော့ type ဖြစ်မှာပေါ့နော် content type ပေါ့ဘယ်လိုမျိုးစားလဲအမှန်တကယ် group ပေါ့နော်group user ကိုကျွန်တော်ပေးမယ်အဲပြီးလို့ရှိရင်အဲကျွန်တော်တို့ဒီကော group တွေကို combo box ဆိုကျွန်တော်ယူခိုင်းတယ် combo box ဆို combo box ဆိုနော်အဲ group ကတော့ကျွန်တော်အကုန်ဆက်ဆန်ထားလိုက်ပါဦးပြီးရင်ဒီ combo group နဲ့ဒီ combo box ကိုကျွန်တော်က wrapping ဆိုပြီးချက်ပြီး v box ကိုကျွန်တော်ပြန်ထည့်မယ် v box ဆိုတာလည်းပြန်ထည့်မယ်ပြီးတော့မှအဲ့ v box ရဲ့ spacing ကိုကျွန်တော် 5 pixel လို့ပြင်မယ် 5 pixel လို့ပြင်တယ်5 pixel လို့ပြောတယ်အပြင်ဆုံးက v box ရဲ့ spacing တော့ကျွန်တော်15 pixel လို့ပြောတာပြီးတော့ဒီ group ကြီးတစ်ခုလုံးကိုကျွန်တော်ကပြန်ပြီးတော့ duplicate လုပ်မယ်က group ပါပြီးလို့ရှင်name ပေါ့ name တော့ဒီကောင်က test fee ဖြစ်မှာပဲပေါ့ test fee ရှင်ပေါ့ oh sorry name ကဒီနေ့မချင်ဖြစ်တော့ test fee ဖြစ်တော့အဲ့သူရဲ့ဒီ name ဆိုတဲ့နေရာမှာကျွန်တော် enter name ဆိုကျွန်တော်ပြန်လိုက် ent ရ enter name group ရဲ့ name ရဲ့ပြီးလို့ရှိရင် phone ရဲ့ email ရဲ့ address တော့ဆိုတော်ပါပြီ duplicate လုပ်မယ် phone ရဲ့နောက် duplicate လုပ်မယ် email ရဲ့နောက် duplicate လုပ်မယ် address ရဲ့ဘောနော် name ပါလေပြီးလို့ရှိရင် phone ပါမယ်အဲပြီးလို့ရှိရင် email ပါမယ်အဲပြီးလို့ရှိရင်address box address ကတော့ထားပါတော့ဗျာကျွန်တော်ပြန် enter phone ဆိုပြီးမှထည့်ပါတော့เนาะ enter e n t r enter phone ဆိုပြီးတော့ကျွန်တော်ထည့်မယ်အဲဒီကတော့ email enter email ပေါ့เนาะ email ပြီးမယ်အဲ့ပြီး address ကတော့ကျွန်တော်ဒီ test field တော့နေမလောက်ဘူးပြီးမလောက်တော့ကျွန်တော်ဒီမှာ test area ကိုကျွန်တော်သုံးပါမယ် address net to do ไว้ထည့်လိုက်တော့ address အပေါ်ရောက်အောက်ရောက်နေပါတော့အဲ့တော့ address ကိုပို့ရှိတူပေးလိုက်ပေါ့ဟုတ်ပြီဒီမှာ address ကိုထည့်မယ်ပေါ့အဲသူက rep case ဆို test ဆို rep စာကြောင်းကျိုးအောင်ကျွန်တော်ထားလိုက်ဒါဆိုကျွန်တော်တို့ဒီ input တွက်ကိုကျွန်တော်တို့ဘာတွေပါရမလဲ data တွေယူရမလဲဆိုတာကျွန်တော် UI နဲ့မြင်နိုင်ပါပြီเนาะအဲပြီးရင်ကျွန်တော်ဒီမှာဘာထည့်အောင်မလဲဆိုတော့အဲကျွန်တော်တို့ဒီမှာ button တစ်ခုထည့်မယ်ဗျာ button တစ်ခုထည့်မယ်ဗျာပြီးရင်သူ့ကိုလည်းကျွန်တော် wrap in ဆိုပြီးတော့မှ h box ဆိုထည့်မယ်အဲသူကတော့ clear ဖြစ်ပါလိမ့်မယ် clear ပြင်မယ်အဲနောက်တော့ button တစ်ခုကို duplicate ထည့်လိုက်မယ်ဗျာအဲသူကတော့save ဆိုတော့ဖြစ်လိမ့်မယ်အဲဒီ button နေနှစ်ခုလုံးရဲ့ width ကိုကျွန်တော်သတ်မှတ်ခြင်းလေဗျာဒီလိုမညီညာတိတ်မလောက်ဘူးဗျာနော် width ကိုကျွန်တော်ဒါဆိုရင်120လို့ပြီးကြအောင်ဆိုးဘောเนาะအဲပြီးလို့ရှင်သူတို့ရဲ့ဒီမှာရှိရဲ့ဟိုဒီကောင်တွေဟို big grow ဆို h grow ဆိုနေရာမှာအဲ always ဆိုပြီးတယ်
Oh. အဲ့ဒီ spacing ဆိုရဲကျွန်တော်ဒီမှာ30လို့20လောက်ပြလိုက်ပါရတယ်ဒီကောင်ဖြစ်လို့ဒီမှာကျွန်တော်ပြေးပါမယ်ဆိုတော့ကျွန်တော်တို့ပြနိုင်ပါတယ်ဗောနော်အဒီကောင်လေးပြ120ပြေးရပြေးရပါ use computer size ဆိုပြီးတော့မှာဒီလိုဆက်လို့အဲ mouse switch ကိုကျွန်တော်ပြေးအောင် mouse switch ကိုကျွန်တော်ဒီမှာအဲ400လောက်ပြလိုက်ပါအကုန်လုံးတော်တော်ညီတော့ပါလိမ့်မယ်အဲ့ဒီ spacing ကိုကျွန်တော်20များရ30လောက်ပဲလုပ်ပါလေးရံပြင်ကျွန်တော်တွန်းနေပါဦးလေ Okay clear ရယ် save ဆေးပါလာပြီပေါ့နော်အဲ Okay ဒီ clear နဲ့ clear လုပ်ပါမယ် save နဲ့ save ဆိုတာလုပ်မယ်ပေါ့အဲ content list မှာတော့ကျွန်တော် search လုပ်မယ်များ name ရယ်အဲဟိုကျွန်တော် group ရယ် name ရယ်အဲကျွန်တော်လုပ်ချင်တယ်ပေါ့နော်အဲ load the content list ထဲမှာကျွန်တော် view box ကိုထည့်ထားတယ်ပေါ့နော်အဲအဲ့တော့ကျွန်တော်ပထမဆုံးမလုပ်မယ်ဆိုတော့အဲ combo box ကိုကျွန်တော်ရေးမယ်ပေါ့ Okay ဒီမှာထားလိုက်အဲ့သူ့ရဲ့ name ဆိုတော့ကျွန်တော်ဘယ်လိုပြင်မလဲဆိုတော့ကွန်ပေါ့စ်ထည့်လိုက်ပါနော်အဲကွန်ပေါ့စ်ဒီနေရာတော့ကျွန်တော် group ဆိုပြလိုက်မှာ group ဆိုပြတော့အဲ့ပြီးရင်တော့သူ့ကိုကျွန်တော် right click ထောက်ပြီး wrap in ဆိုပြီးတော့မှာ h box ဆိုကျွန်တော်ထည့်မှာအဲ့သူ့ရဲ့ spacing ဆိုတော့ spacing ဆိုကျွန်တော်30ပြင်မှာပေါ့စပီးရယ်ကွန်ဘောက်စ်ပြီးလို့ရှိရင်ကျွန်တော်အဲ level or text နေ input text ဆိုကျွန်တော်ဒီဒါဟို JSF ရဲ့အရာဖြစ်နေပါတော့အဲဒါတော့ကျွန်တော်ဒီမှာ name လို့ပေးလိုက်မယ်ကွာ name ပါတော့ပြီးသူ WP လို့ပြီးတော့ form ဆို search ဟုတ်ပြီရော Okay အဲဒါဆိုရင်သူကဘယ်လိုဖြစ်မလဲဆိုလို့ရှိရင် DP box ဆဲမှာပေါ့နော်အဲ DP box ဆဲမှာကျွန်တော်တို့ကဘာလို့ရှိမလဲဆိုတော့ထားမှာဒီကောင်လေးရှိလာပြီပေါ့နော်ပြီးနောက်တစ်ခုထည့်ထဲမှာ table view ကျွန်တော်ထည့်မှာ table view တစ်ခုကျွန်တော်ထည့်မှာ DP box ဆဲကိုထည့်လိုက်တယ်ပေါ့နော်အဲသူတို့နှစ်ခုကြာအရန်ကတ်နေဆိုတော့ DP box မှာ spacing လိုနေတယ်ပေါ့spacing ဆိုကျွန်တော် 10 လို့ပြလိုက်ပါတယ် 10 လို့ပြလိုက်ပါတယ် space ရပါပြီပြီးရင်ဒီ table ကိုကျွန်တော်ဒီ always ဆိုပြလိုက်လို့ရှင်သူက table ကိုနေရာပြည့်ယူသွားပါလိမ့်မယ်အဲကျွန်တော်ဒီမှာ clone မတက်ထားဘူးမတက်ထားဘူးဆိုတော့ကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော် java page component ဆိုတော့ demo တွေ browse သွားရင် browse တဲ့ demo တူရဲ့ demo တူရဲ့အချိန်မှာကျွန်တော်အဲ့ဒါကိုအလုပ်လုပ်စေချင်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ဒီကဟိုမလုပ်ချပါဘူးပေါ့နော်အဲအဲ့တော့ပထမဆုံးဘာလုပ်မလဲဆိုတော့ဒီမှာ group ကနေစပါဦးရ group ပေါ့နော်ဘလို့ group view လဲပေါ့အဲဒါပြီးလို့ရှင် name ပါပေါ့ name ပါပေါ့နော်အဲပြီးရင်သူ့ကိုပြန်ပြီးတော့ duplicate ဆိုပြီး phone ပြီးရင် duplicate ဆိုပြီး email ဆိုပြီးတော့မှာ okay group ကအဲ့လိုကြီးမရှိတော့ပါဘူးပြန်ချော့တယ်ပေါ့နော် name လည်းအဲ့လိုမရှိတော့ပါဘူးပြန်ချော့တယ်ပေါ့ phone လည်းပြန်ချော့တယ် phone number လည်းဘလောက်ရှိနေ email လည်းကျွန်တော်ပြန်ချော့တယ်အဲ့ပြီးတော့ကျွန်တော်ဒီမှာ duplicate ဆိုပြီးတော့မှ address ID ပုံစံတော့ထားလိုက်ပါဘောနော်အဲကျွန်တော် preview လုပ်ကြအောင်များကျွန်တော် preview လုပ်ကြည့်လို့ရှိရင်ဒီပုံစံထွက်ပါလိမ့်မယ်ပေါ့ဒါကျွန်တော်ဒါ UI နေနဲ့ကျွန်တော်ဆွဲထားတဲ့ပုံစံပေါ့ဗျာဒီဟာလေးကိုသုံးပြီးကျွန်တော်တွေကအဲလက်ရှိလေးလာကြမှာပေါ့ဗျာဟိုဒီဟာလေးကိုကျွန်တော်ကော်ပီနဲ့ရေးသားကြည့်တာပေါ့အဲအခုဆိုမဲ့ကျွန်တော်ဒီ19မိနစ်လောက်ရှိပါပြီဖြစ်တဲ့အတွက်ကျွန်တော်ခဏဒီမှာနားပါမယ်ပြီးလို့ရှိရင်ကျွန်တော်ဆက်ပြီးတော့အဲဒီ content maker code တွေဘယ်လိုရေးမလဲဆိုတာဆက်ပြီးပြောပြတော့ပါမယ်အားလုံးကျေးဇူးတင်ပါတယ် JDC ကမင်းနဲ့ဖြစ်ပါတယ်